သမရိညူးဆက်တင်ဆက်မှုမှန်သမျှကိုဦးဦးဖြစ်ဖြာတဝစီကြည့်ချင်နေစဉ်တော့ MPD စင်ကတ်နဲ့8377ကို ON on လို့တာပို့လိုက်ပါတရက်ကို69ကျပ်နဲ့တဝစီပြညာရှိတာဖတ်လိုက်ပါရရှင်မဲမတမမှုပြုတ်နိုင်တဲ့မဲဆင်းတွေကိုစစ်စစ်တွေးရှိရဲဆိုပြီးတမတော်ကထုတ်ပြန်တဲ့မြို့နယ်စည်းရင်းကမနေ့ကဇန်နဝါရီ4ရက်နေ့အထိ84ခုရှိပြီဖြစ်ပါတယ်။တမတော်သားတွေမဲပေးခဲ့တဲ့မြို့နယ်တွေကမဲဆင်းစစ်စစ်မှုတွေကိုတမတော်ကပြုတ်လုံနေပြီးတွေးရှိချက်တွေကိုဒီဇင်ဘာ23ရက်ကစတင်ထုတ်ပြန်ခဲ့ကလက်ရှိချိန်ထိ10ကြိမ်ရှိပါပြီ။မဲမတမမှုပြုတ်နိုင်တဲ့ထက်နေတဲ့မဲဆင်းရင်းနဲ့မဲမတမမှုဖြစ်နိုင်တဲ့မဲဆင်းရင်းဆိုပြီးမြို့နယ်လာအရေးအတွက်တွေနဲ့ထုတ်ပြန်နေတာပါ။ပြည်ထောင်စုကပဲကော်မရှင်ကတော့ဒီလိုထုတ်ပြန်မှုတွေကဒုတိယအကြိမ်ကတ်ထားတဲ့မဲစင်းကိုအခြေခံပြီးထုတ်ပြန်နေတာဖြစ်ပြီးရွေးကောက်ပွဲနေ့မှာမဲပေးတဲ့နောက်ဆုံးမဲစင်းမဟုတ်ဘူးလို့ပြောပါတယ်။ဒါအပြင်ရွေးကောက်ပွဲရလဒ်ကိုလက်မခံတဲ့သဘောတက်ရောက်စေတဲ့ထုတ်ပြန်ချက်တွေကိုနိုင်ငံရေးပါတီအဖွဲ့အစည်းတွေကပါဝင်ဆောင်ရွက်ခြင်းမပြုဖို့ကိုလည်းကော်မရှင်ကအသိပေးထားပါတယ်။တမတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကတော့ရရှိတဲ့မဲစင်းတွေကိုအခြေခံပြီးစစ်စစ်တွေးရှိချက်တွေကိုဆက်လက်ထုတ်ပြန်သွားမယ်လို့ဆိုပါတယ်။